guys အားလုံးပဲမိကကျွန်တော်တော့ TNT ပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ဒီနေ့မှာတော့ဘရိုတို့က squid တွေလည်းတုံးနေတယ်ဘယ်ကယူရမလဲမသိတဲ့ခေါင်းလေးကိုတော့ကျွန်တော်ဒီနေ့မှာတော့နေဟာကောင်းလေးတစ်ခုပြောပြတာအမှဆို squid တွေကအများကြီးစီလို့ game ကောက်တယ်လို့ဝယ်လို့ရတယ်ကျွန်တော်ပြထားတာဒီကောက်မှာ okay so ချက်ကိုကကျွန်တော်ယူထား squid တွေဖြစ်တယ်နော်ဆိုတော့ squid ကိုဒီ data ကို key မျိုးတက်တူ comment မှာ message ခေါ်ပေးကြပါကျွန်တော်နောက် video key ယူနေတင်ပေးပါမယ်ဆိုတော့ဒီမှာ evolution ဝင်လာဆိုတော့အတန်းထပ်မှာဝင်ဆောင်ပါဆိုတော့ဒီမှာ squid ကတော်တော်လေးစုံနေတဲ့ထဲမှာပါပါတယ်ဆိုတော့ဒီပါကျွန်တော် short ထဲမှာလည်းဝယ်လို့ရတယ်မှာဆိုတော့ auto fan level ဘာညာ fan ball လည်း fan လို့ရတယ် battery weight ဒီ share ball လည်းတက်ရတယ် material လည်း fan လို့ရတယ်မဆူရီ fan လို့ရတယ်ဗျာပြီးရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော် ball တွေတက်လို့ရမယ်ဒီမှာ C7 နေဟန်လို့ရမယ်နောက်ကျွန်တော် V3 ဘိုင် auto တင်လို့ရတယ်ဗျာအခုကျွန်တော်ဒီမှာကြည့်လိုက်နော်တော့ full ဘိုင်ပေါ်လာမပေါ်လာလဲကြည့်လို့ရတယ် auto ဘိုင်ဖူးကောက်လို့ရတယ်နော်ဘုလို့ဖူးပုံကိုကြည့်လို့ရတယ်အဲကျင်းနေစော့ဒီဟာကိုလည်းသွားပြီးတော့ကောက်လို့ရတယ်အခုတော့pot banyak pot ya Sesuatu macam Kemudian tidak mengkori ya Jadi squid ko tahu jadi sebenarnya tenang terocai di sana kali ya squid ka teromai ya kau ni yaဒီကောက်တဲ့နေရာပဲဒါလည်းတည်းညတူနေခဏလေးပဲကျွန်တော်ရှာတော့ပါမယ် Okay ဆိုတော့ကျွန်တော်ဒီအောက်ဆုံးမှာဒီ wait is the fruit ဆိုတဲ့ဟာလေးတွေ့အဲ့ဟာလေးအောက်မှာဒီတော့ auto wait တွေပါညာလုံးလို့ရမယ်ဒီမှာကျွန်တော် fruit ကိုလည်း auto roll လို့ရတယ် fruit auto store လို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီပါလေအတူကောက်လို့ရပါတယ်ဆိုတော့ဒီမှာကျွန်တော် rate ဒီ food store ဒီပါညာရေးမမယ် food အဲ့ဒါလည်းလုပ်ရပါတယ် rate တဲ့အတွက် V3 V2 ပါလေအတူတင်လို့ရပါတယ်ဆိုတော့ ice squid ဒီပြည်စုံတဲ့ squid ကိုဘရိုးကပမာယူရလဲပြီးပြန်ပါတယ်ဒီဆိုကျွန်တော်ပြကျွန်တော်နောက်လိုက်ခဲ့လိုက်တင်ကြရလား let's go ဒီတော့ဘရိုက Telegram နဲ့ဝင်ပါတယ် Telegram channel ရှိဖို့လိုပါတယ်အဲ့ဒီ channel မှာဆို script တွေကတော်တော်ဆုံးပါတယ်ဆိုတော့ကျွန်တော် Telegram ကိုသွားမယ်ဆိုတော့အခုကျွန်တော်ပြရမှာကြည့်လိုက်ဗျာကျွန်တော်အခုပြပါမယ်အခုဒီမှာတွေ့လာဗျအမှ RBL H ဆို script မြန်မာဆိုတဲ့ channel လေးတွေ့ပါမယ်အဲ့ script ထဲကိုကျွန်တော်ဝင်လိုက်ပါဆိုတော့ခဏ script ထဲကိုကျွန်တော်ဝင်လိုက်မယ်ဝင်လိုက်လို့ရှိရင်ကျွန်တော်ဒီမှာကြည့်လိုက်ဗျာကျွန်တော်ပြမယ်လည်းလုံးဘရိုကဒီမှာဒါလေးကိုတွေ့လဲ squid ဆိုတာလေးကိုနှိပ်လိုက်ပါ squid ကိုနှိပ်မယ်ဆိုတော့ကျွန်တော်ဒီမှာကြည့်လိုက်ဟိုအောက်ဆုံးရင်ဆိုချက်မှာပါဆိုဟိုအောက်ဆုံးရင်ချက်တက်ကြည့်မယ်ဆိုရင်အဲ့ဒီမှာ squid တွေတော်တော်ဆုံး Google ကားရတော့ဘာလို့လဲ hacksaw လေးရဗျာအခုကျွန်တော်သုံးတဲ့ squid ကဒါဗျာဒီမှာ copy link လို့ကြည့်ပြီးတော့ခုနက data ထဲမှာတွားပြီးတော့အဲ့ဒီ copy ဟာလေးကိုထည့်လိုက်ဗျာဒါတော့ဘရိုလည်းလောက်တော့ပါပါတော့မလောက်တဲ့လဲကျွန်တော်နောက် video မှာတင်ပြမှာမကြည့်လိုက်ရ squid တွေလည်းအများကြီးပဲဗျာငါကြည့်လိုက် OBDCC squid တွေဘာညာလဲရှိရဗျာ duo hat squid တွေအများကြီးပဲတန်ထွက်လေးမှာဝိုင်းကျွန်တော်တောင်းပန်ပါရနော်အားလုံးဒီမှာကြည့်လိုက် PVV squid တွေဘာညာလဲရှိမယ်ဆိုကျွန်တော်ဒီမှာ squid တွေတော်တော်စုံနေဗျာဒီမှာဆို premium squid တွေလည်းဝယ်လို့ရရနော်ဘရိုဒီအကောက်လေးမှာဆိုရင်ကျွန်တော်တွေအကောက်တွေဝယ်လို့ရမယ် game pass တွေ game item တွေလည်းဝယ်လို့ရတယ်လို့ V4 အကောက်စုံလေးလည်းဝယ်လို့ရပါတယ်အဲ့တော့ဒီ Telegram လေးကတော်တော်စုံတယ်လို့ပြောလို့ရပါတယ်အားလုံးကဒီ Telegram လေးကို join ပေးကြဖို့ကျွန်တော်အကြံပြုပါဗျာဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့ video လေးကိုအထူးပဲကျေးဇူးကြည့်ပြီးကြတဲ့တယောက်ချင်းရအောင်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တော့ TNT ပါ bye bye